ားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ဟာလိပြိုင်ပွဲတွေကိုရန်နာထားခြင်းအသင်းရဲ့လေ့ကျင့်မှုတွေကိုစတင်လုပ်ခွင့်ရပါမယ်ကစားသမားတွေကိုပူပူကက်ကက်လေ့ကျင့်မှုတွေကိုတော့ Britain အစိုးရကတနင်္လာနေ့မှာစတင်ခွင့်ပြုလိုက်ပြီဖြစ်ပါတယ်ကျန်းမာရေးဆိုင်ရာအကြီးအကဲတွေကလေ့ကျင့်ဆိုင်ရာကိစ္စတွေမှာထိတွေ့မှုရှိပြီးပြိုင်ဆိုင်လေ့ကျင့်ဖို့အတွက်တရားဝင်ခွင့်ပြုပေးလိုက်တာပါဗြိတိန်အစိုးရကတော့အစောပိုင်းတုန်းကကစားသမား9ယောက်သာအများဆုံးလေ့ကျင့်ခွင့်ပြုထားပေမဲ့တနင်္လာနေ့ကစပြီးစနေဦးတီအတူလေ့ကျင့်နိုင်ခွင့်ကိုစတင်ခွင့်ပြုလိုက်တာဖြစ်ကြောင်းနဲ့ Premier League Club တွေကိုအတည်ပြုခဲ့တာပါလာမယ့်တစ်ပတ်အတွင်းမှာလည်းပိုမိုတိုးတက်လာမယ့်လေ့ကျင့်မှုတွေကိုခွင့်ပြုပေးမှာဖြစ်ကြောင်းနဲ့ကူးစက်ရောဂါဆစ်ဆင်းမှုတွေကိုလည်းဆက်လက်ပြုလုပ်သွားမယ်လို့ဆိုပါတယ် Premier League ကစားသမားတွေကတော့ဘောလုံးရာသီပြန်ကန်ခြင်းမှာ14ရက် Quarantine နေထိုင်ရဖို့မလိုအပ်ဘူးလို့ဆိုပါတယ်ဗြိတိန်နိုင်ငံကလာမယ့်ဇွန်လ10ရက်နေ့ကစပြီးသူတို့နိုင်ငံကိုဝင်ရောက်လာမဲ့ဘလုံးသမားတွေနဲ့နိုင်ငံသားတွေအားလုံးကိုသက်ဆိုင်ရာနေအိမ်နဲ့ဟိုတယ်တွေမှာ14ရက် quarantine နေထိုင်ရမှာဖြစ်ပေမဲ့ဘလုံးပွဲတွေပြန်ဆကြင်မှာတော့ကစားသမားတွေကိုအဲ့ဒီလိုမျိုးပြုလုပ်မှာမဟုတ်ဘူးလို့ဆိုပါတယ် Premier League ဘက်ကလိပြိုင်ပွဲတွေကိုပြန်ဆဖို့လာမယ့်ဇွန်လတတိယပတ်လောက်မှာပြင်မှတ်ထားနေပြီးစီးကန်းတွေကိုလည်းအစိုးရဘက်ကတင်းကျပ်စွာချမှတ်နေဆဲဖြစ်ပါတယ် PSG ရဲ့တိုက်စစ်မှုနေမှာကိုတော့ဘာစလိုနာကအဓိကခေါ်ယူတော့မှာမဟုတ်ဘူးလို့စပိန်နာမည်ကြီးသတင်းစာမာကာကဖော်ပြထားပါတယ်28နှစ်အရွယ်ရှိတဲ့ဘရာဇီးလ်တိုက်စစ်မှုက PSG ကနေရာသီကုန်မှာထွက်ခွာဖို့ပြင်ဆင်နေပေမဲ့ဘာစလိုနာအသင်းကအင်တာမီလန်ရဲ့တိုက်စစ်မှုလိုထာရိုမာတီနက်စ်ကိုသာအာယုံဆိုင်နေတာကြောင့်နေမာကိုခေါ်ယူဖို့ခက်ခဲနေတယ်လို့ဆိုတာပါလက်ရှိမှာတော့ဘာနာရေးဆိုင်ရာအခက်အခဲတွေကြုံတွေ့နေရတဲ့ဘာစလိုနာဟာနေမာကိုခုန်နိုင်ဖို့ငွေကြေးလုံအောင်လောက်စွာမရှိတာကြောင့်သူ့ကိုဒီနေ့ရာသီမှာခေါ်ယူဖို့မရှိတော့ဘူးလို့ဆိုခဲ့ပြီးမာတီနက်စ်ကိုသာအာယုံဆိုင်ခေါ်ယူသွားမှာဖြစ်ကြောင်းဖော်ပြထားတာလည်းဖြစ်ပါတယ်အာစနယ်ဟာဘုံမောက်ကထွက်ခွာတော့မဲ့တောင်ပံကစားသမား Ryan Fraser ကိုခေါ်ယူခြင်းနေကြောင်းသိရပါတယ်28နှစ်အရွယ်ရှိတဲ့ Scotland လက်ဝဲစဉ်ကစားသမားကို Tottenham Hotspur နဲ့ Crystal Palace အသင်းတွေကစိတ်ဝင်စားနေတယ်လို့ Arsenal ကလည်းပြီးခဲ့တဲ့နှစ်ရာသီတုန်းကခေါ်ယူဖို့ကြိုးပမ်းခဲ့မှုတာပါဒီနှစ်နှစ်ရာသီမှာတော့ကူးစက်ရောဂါတွေကြောင့်ငွေကြေးအခက်အခဲဖြစ်နေတဲ့အသင်းရဲ့အနေအထားက Ryan Fraser လို့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားသမားတွေကအာစနယ်ကစိတ်ဝင်စားနိုင်တာပါလက်ရှိမှာတော့နီးပြမီခဲအာထတာကအားနည်းနေတဲ့တောင်ပံအတွက်သူ့ကိုအရာခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဒါကရိုမာအသင်းကလည်းအာစနယ်ရဲ့ကွင်းလင်ကစားသမား Henry Mkhitaryan ကိုအပိသက်ခုံနိုင်ဖို့ကြိုးပမ်းနေပေမဲ့နွေရာသီမှာငွေ300နိုင်စံမရှိလို့နောက်ထပ်တရာသီအငှားထက်ချဖို့တောင်းဆိုထားပါတယ်ရိုမာကတော့ Henry Mkhitaryan ကိုတနည်းအငှားတက်တန်းတိုးပြီးမှနောက်ရာသီမှာအပိသက်ဝယ်ယူဖို့ကမ်းလှမ်းခဲ့တာပါဒါပေမဲ့ Arsenal ဘက်ကလာမယ့်ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့ Mkhitaryan ကိုလက်လို့ရပွဲအနေထားရှိနေတာကြောင့်ကလပ်အသင်းတွေနဲ့သူ့ကိုတက်တန်းတိုးပြီးမှရိုမာကိုငှားချပွဲရှိနေတာပါရိုမာကတော့ပြီးခဲ့တဲ့ရပိုင်တွင် Mkhitaryan ကိုရရှိဖို့လူငယ်ကစားသမား Justin Kluivert နဲ့ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပေမဲ့ Arsenal ကယူရို73သန်းအပိုထပ်ဆောင်ပေးချေရမှာဖြစ်လို့မြောက်လန်ဒန်ကလပ်ကပယ်ချခဲ့တာပါအဲဒီနောက်ရိုမာကတော့ခုလိုမျိုးပုံစံသစ်နဲ့ထပ်ပြီးကမ်းလှမ်းခဲ့တာဖြစ်ပြီး Arsenal ကတော့ဒီပြောင်းရွှေ့ကိုစဉ်းစားနေတယ်လို့ဆိုပါတယ် Manchester United အသင်းကတော့နောက်ခံလူ Smalling အတွက်ရိုမာရဲ့ကမ်းလှမ်းမှုကိုလက်ခံဖို့ရှိနေပြီးညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေကြောင်းသိရပါတယ်။အီတလီမီဒီယာတစ်ခုဖြစ်တဲ့ Football Italia ရဲ့ဖော်ပြချက်အရ Smalling ရဲ့ agent ဖြစ်သူက United အသင်းနဲ့ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနောက်အဲ့ဒီအပြောင်းအရွှေ့အတွက်ပြည်ပြုနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုတာပါ။ agent ဖြစ်သူရဲ့ကြိုးပမ်းမှုကြောင့် Manchester United ရဲ့နီးပြားဆိုရှယ်ကိုယ်တိုင်က Smalling ရဲ့အပြောင်းအရွှေ့ကိုနောက်ဆုံးမှလက်ခံပေးခဲ့ကြောင်းနဲ့သူ့ရဲ့အပြောင်းရွှေ့ကြေးကိုလည်းမူလကသတ်မှတ်ထားတဲ့ယူရို25သန်းကနေယူရို18သန်းနဲ့သန်း20ကျားမှပေးဖို့သဘောတူခဲ့တာပါ Smalling ကတော့ရိုမာမှာခြေစွမ်းပြကစားနေသူဖြစ်ပြီးလာမယ့်ယူရို2020ပြိုင်ပွဲမှာအင်္ဂလန်လက်ရွေးစင်အသင်းမှာပါဝင်ကစားခွင့်ရဖို့အတွက်အင်္ဂလန်ကိုပြန်တာထက်စီးရီးယားမှာဆက်ကစားပြီးကြိုးစားနေတာလည်းဖြစ်ပါတယ် Manchester United ကတော့ PSG ရဲ့အားကစားဒါရိုက်တာဟောင်း Antonio Henry K ကိုခေါ်ယူဖို့စိတ်ဝင်စားနေပါတယ် United အသင်းကကလပ်သင်းမှာပထမဆုံးချိန်ဖြစ်အားကစားဒါရိုက်တာသို့မဟုတ်နီးစလစ်ဒါရိုက်တာတို့ကိုခန့်အပ်ဖို့ကြိုးပမ်းနေခြင်း PSG ရဲ့အားကစားဒါရိုက်တာဟောင်းအန်တီရိုကိုခေါ်ယူဖို့ကြိုးပမ်းနေပြီးအပြောင်းရွှေ့ဈေးကွက်အတွင်းမှာရင်ကားထက်ပိုမိုလှုပ်ရှားနိုင်အောင်စီစဉ်နေတာပါလက်ရှိမှာတော့သူ့ကိုနျူကာဆယ်အသင်းပိုင်ရှင်တစ်တွေကလည်းသူ့ရဲ့လက်ထက်မှာနီးစလစ်ဒါရိုက်တာအဖြစ်ခန့်အပ်နိုင်ဖို့အန်တီရိုကိုခေါ်ယူကြိုးပမ်းနေတာဖြစ်ပါတယ် Manchester United အသင်းကတော့ကလပ်သင်းတွေနဲ့ပထမဆုံးခန့်အပ်မဲ့နီးစလစ်ဒါရိုက်တာအတွက်အန်တီရိုကိုလက်ဦးမှုရယူဖို့ဆွေးနွေးနေတာလည်းဖြစ်ပါတယ် Chelseaသင်ကတော့ဘယ်နောက်ခံလူတူးကိုအလိုရှိနေပြီးနယ်သာလန်ကလပ် IS ရဲ့နောက်ခံလူ Taglia Figo ကိုခေါ်ယူခြင်းနေကြောင်းသိရပါတယ်အာဂျင်တီးနာဘယ်နောက်ခံလူကိုတော့ Arsenal နဲ့ Barcelona အသင်းတွေကခေါ်ယူဖို့ကြိုးပမ်းနေကြောင်းသတင်းတွေမှာဖော်ပြထားပါမယ် Chelsea ရဲ့နီးပြလမ်းဘက်ကအားနည်းနေတဲ့ဘယ်နောက်ခံလူနေရာအတွက်ဈေးတက်တက်သားနဲ့ရနိုင်မဲ့သူ့ကိုစိတ်ဝင်စားနေတာပါ IS ကတော့သူ့ရဲ့ဘယ်နောက်ခံလူအတွက်ပြောင်းရွှေ့ခြင်းပေါင်တန်း20ပေးပါကရောင်းထုတ်ဖို့အသင့်ရှိတယ်လို့ဆိုခဲ့ပြီး Arsenal နဲ့အပြိုင်လူပွဲရှိနေတာပါ
Chelsea ya atin ye Benao Kanlu Emerson go Juventus ko yang thop bo shi pi Leicester ye Banchiwe ko khoy bo chu ba ni be me Leicester City ba ka thru ye Benao Kanlu go paung tan 80 law thi taung so ni da jaw ISK Benao Kanlu go sai win za la da le phit ba de Chelsea ka ro Borussia Dortmund ga thwet khwa ro me Mario Götze ko khoy bo sai win za ni de lo so ba de 28 ni ayue shi de Germany lewe sin ga ma hong ga ya di go ma sa chu tatan kong so no ma phit pi tu ye club tin ga ni thwet khwa ro ma phit de lo a ti pyu pyo cha khe da ba Chelsea ကတောင်မန်နဲ့တိုက်စစ်ပိုင်းနှစ်နေရာလုံးမှာတုံးနိုင်တဲ့ဂျာမန်လေဝေးစင်တိုက်စစ်မူဟောင်းကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့နီးပြလမ်းဘက်ကိုယ်တိုင်ကလည်းတကယ်လို့သူတို့ရဲ့ပြစ်မှတ်ကစားမားတွေကိုမရခဲ့ပါကအလို့ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့သူ့ကိုခေါ်ယူကြိုးပမ်းသွားမှာဖြစ်ကြောင်းဆိုခဲ့တာပါထော်တနမ်ဟော့စပါတင်ကတော့ဒိမက်ကလက်နော့ဂျီလန်အသင်းရဲ့ကွင်းလင်ကစားမတူကိုခေါ်ယူဖို့စီစဉ်နေပါတယ်။ရိုယာဒီမာငွေမသိမ့်မသုံးနိုင်တော့တဲ့အခြေအနေကထော်တနမ်ဟော့စပါရဲ့နီးပြဂျိုဆေမော်နိုကနော့ဂျီလန်ရဲ့ကွင်းလင်ကစားမကိုပြောင်းလဲစိတ်ဝင်စားလာရဲ့နေထားပါ။လက်ရှိမှာတော့နော့ဂျီလန်ရဲ့ကွင်းလင်လူမိုဟာမက်ကူဒက်စ်ကိုစိတ်ဝင်စားနေတာဖြစ်ပြီးအသက်16နှစ်သာရှိသေးတဲ့ဂါနာကွင်းလင်ကစားမကဒိမက်လီမှာခြေစွမ်းပြနေသူလည်းဖြစ်ပါတယ်။ပရီးမီယာလိဂ်ကိုပြောင်းရွှေ့ကစားခြင်းနဲ့လို့ဆိုထားတဲ့မိုဟာမက်ကူဒက်စ်ဟာဒီနေ့အသည်ဒိမက်လီပြိုင်ပွဲမှာ19ထိတွင်းထားသူဖြစ်ပြီးပါရဲ့နီးပြဂျိုဇေမွန်ညိုကိုတိုင်ကခေါ်ယူဖို့စိတ်ဝင်စားနေတာပါ။သူရဲ့တန်ကြီးကတော့ယူရို10သန်းပတ်ဝန်းကျင်သာရှိနေလို့ထော်တနမ်ဟော့စပါအတွက်ခေါ်ယူနိုင်ဖို့အခွင့်အရေးရှိနေတာလည်းဖြစ်ပါတယ်။လီဗာပူးကလည်းဘာစလိုနာကရောင်းချမယ်ဆိုပြီးသတင်းတွေထုတ်ပြန်ထားတဲ့တောင်မန်ကစားမဦးစမန်နေဒမ်ဘေးလီကိုခေါ်ယူခြင်းကြောင့်သိရပါတယ်။ဘာစလိုနာဟာနေမာနီယာမှာအစားထိုးဖို့ဒမ်ဘေးလီကို2019ခုနှစ်ကခေါ်ယူခဲ့ပေမဲ့ဒဏ်ရာပြဿနာတွေကြောင့်သူ့ကိုပြန်ရောင်းထုတ်ဖို့စဉ်းစားနေတာပါ။လက်ရှိမှာတော့ကက်တလန်ကလပ်အသင်းဘက်ကဒမ်ဘေးလီကိုပေါင်38သန်းအထိဈေးလျှော့ပြီးရောင်းချဖို့ထိတတ်မှတ်လိုက်တာပါ။လီဗာပူးကလည်းကူးစက်ရောဂါတွေကြောင့်ငွေချေးခက်ခဲတွေဖြစ်နေတဲ့အချိန်ဒမ်ဘေးလီလိုအရေးချင်းရှိတဲ့တောင်ပံကစားမမျိုးကိုဈေးတက်တက်သာနဲ့ရနိုင်မဲ့အခွင့်အရေးဖြစ်လို့ခေါ်ယူဖို့ကြိုးပမ်းနေပြီးဘာစလိုနာကိုဆက်သွယ်မှုတွေပြုလုပ်နေတာပါ။မန်ချက်စတာစီးတီးတင်းကတော့လီယွန်ရဲ့ကွင်းလင်ကစားမအော်ရီယာကိုခေါ်ယူခြင်းတွေကြောင့်ပြည်သစ်သတင်းစာတွေမှာဖော်ပြထားပါတယ်။လီယွန်ကတော့လာမယ့်ရာသီမှာဥရောပချန်ပီယံလိပြိုင်ပွဲဝင်ခွင့်ဆုံးရှုံးခဲ့ရတာကြောင့်နာမည်ကြီးကစားမတွေကိုရောင်းထုတ်ဖို့ပြင်ဆင်နေချိန်မန်စီးတီးဘက်ကအော်ရီယာကိုဆက်သွယ်လာတာပါ။စီးတီးရဲ့အသင်းကောင်းဆောင်ဒါဗစ်ဆေးဘက်ကလည်းရာသီကုန်မှာထွက်ခွာတော့မှဖြစ်လို့ဖက်ဂွာဒီယိုလာကသူ့ရဲ့နေရာမှာအစားထိုးဖို့ခေါ်ယူနေတာပါ။လက်ရှိမှာတော့လီယွန်သင်းကသူတို့ရဲ့ကွင်းလင်ကစားမကိုတော့ပေါင်တန်း40အထိဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်။တခါဥရောပအတွင်းမှာကူးစက်ရောဂါတွေကြောင့်လီပြိုင်ပွဲတွေကိုရန်နာထားချိန်ဘယ်လာရုစ်နိုင်ငံမှာတော့ဘောလုံးပွဲတွေကိုဆက်ကစားနေစေဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်းမှာဂျင်ဘာပြုလုပ်ခဲ့တဲ့ဘယ်လာရုစ်ဖလားပြိုင်ပွဲရဲ့ဘောလုံးပွဲမှာနာမည်ကြီးဘူရီဆော့အသင်းကအနိုင်ရဘူဆွဲနိုင်ခဲ့ပါတယ်။ပရိသတ်တွေထောင်ပေါင်းများစွာလာရောက်ကြည့်ရှုခဲ့တဲ့အဲ့ဒီဘောလုံးပွဲမှာဘူရီဆော့အသင်းကဘရက်စ်အသင်းကိုတကိုးတည်းနဲ့နိုင်ပြီးဘယ်လာရုစ်ဖလားကို၄ချိန်မြောက်ရခဲ့တာလည်းဖြစ်ပါတယ်။ဘောလုံးပရိသတ်တွေကတော့ကူးစက်ယောဂါတွေကြောင့်ဘောလုံးပွဲတွေပြန်ဆခဲ့ရင်တော့ကွင်းတွင်းမှာကြည့်ရှုခွင့်ရဖို့ကန့်သက်ခံရပွဲရှိနေပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းဖြစ်တဲ့ WHO ရဲ့ဖော်ပြချက်အရလာမယ့်ရာသီလောက်အထိကိုကွင်းပိတ်ကျင်းပဖို့အထိတောင်းဆိုမှုတွေရှိသလိုသက်ဆိုင်ရာလိပြိုင်ပွဲတွေမှာလည်းအစိုးရကခွင့်ပြုချက်ရမှသာကျင်းပရမယ့်အနေအထားကြောင့်ဘောလုံးပိတ်သက်တွေကကွင်းတွင်းမှာကြီးရှုခွင့်ရဖို့အခွင့်အရေးတွေနည်းနေတာပါ။တကယ်လို့ယောဂါတွေကင်းစင်သွားပြီးပိတ်သက်တွေကိုပြန်လဲကြီးရှုခွင့်ပေးခဲ့မယ်ဆိုရင်တော့ပိတ်သက်အလုံးကိုမဟုတ်ပဲကွန်ပျူတာနဲ့မင်းနိုင်ပြီးလက်မှတ်တွေကိုရောင်းချသွားမှာဖြစ်ပြီးဘောလုံးကွင်းရဲ့သုံးပုံတစ်ပုံကိုသာခွင့်ပြုမှာဖြစ်လို့ပိတ်သက်တွေအတွက်ကွင်းတွင်းမှာကြီးဖို့လက်မှတ်ရရှိဖို့ကအရန်ကိုခက်ခဲသွားမယ်အနေထားတွေနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်။ညူကာဆယ်အသင်းရဲ့ပိုင်ရှင်သစ်တွေကတော့လာမယ့်900ဒီအတွက်မှာအင်္ဂလန်ပရီးမီယာလိမှာချန်ပီယံဖြစ်ဖို့ပြတ်မှတ်ထားနေတယ်လို့ဆိုပါတယ်။ Sorry အသင်းပိုင်ရှင်တွေကကလပ်အသင်းကိုမကြားမိချိန်တွင်အပိသက်ဝယ်ယူနိုင်တော့မှာဖြစ်ပြီးကစားသမားတွေကိုလည်းအားဖြည့်ဖို့စီစဉ်နေချိန်သူတို့ရဲ့ရည်မှန်းချက်တွေကိုပြောလာခဲ့တာပါ။ပိုင်ဆိုင်မှုကဘီလီယံ260အထိချိနေတဲ့ညူကာဆယ်အသင်းပိုင်ရှင်တွေကလာမယ့်900ဒီအတွက်မှာဥရောပပြိုင်ပွဲကိုဝင်ခွင့်ရရှိအောင်စွမ်းဆောင်ဖို့ပြတ်မှတ်ထားသလို3နှစ်အတွင်းမှာချန်ပီယံလိဝင်ခွင့်နဲ့9နှစ်မှာတော့ပရီးမီယာလိချန်ပီယံဖြစ်ဖို့အထိကိုပါပြတ်မှတ်ထားနေတယ်လို့ဆိုတာပါ။ညူကာဆယ်အသင်းပိုင်ရှင်တွေကတော့လာမယ့်နွေရာသီမှာပြောင်းရွှေ့ဈေးကွက်အတွက်ကစားသမားတွေကိုခေါ်ယူဖို့ပေါင်တန်း900အထိထုတ်ပေးသွားမှာဖြစ်တယ်လို့ကလပ်သင်းကိုကြေညာထားပြီးဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။